Hello, guys and girls, ladies and gentlemen. My name is Wayne Fakulor, again from 72code.org. ဒီနေ့ကတော့မိတ်ဆွေတို့ box model အကြောင်းသင်ကြားပေးမယ် CSS box model box model ကရင်းအရေးကြီးပါတယ်မိတ်ဆွေတို့တခြားလေးလိုက်လေးလာထားရမယ်နားမလည်ကြောရှေ့ပိုင်းမှာ let's be project တွေတိုင်းခက်ခဲမိတ်ဆွေတို့တွေ့လာနိုင်တယ်အဲ့တော့တခြားကြည့်ုံနေမှာတအားတော့ဟိုခက်ခဲတော့မဟုတ်ဒါပေမဲ့ဟိုလွတ်သွားတတ်ကြလို့နော်အဲ့ CSS box model ဥမာကျွန်တော် number 1ဒီမှာ CSS page ဆိုရယ်စလုံးလေးရေးလိုက်တယ်ပေါ့ကျွန်တော်ကအဲ့စလုံးလေးက content ပဲလေနော်အဲ့စလုံးလေးကိုကျွန်တော် content လို့သတ်မှတ်မယ်အဲ့ content မှာကျွန်တော်က border တစ်ခုထည့်လိုက်မယ်ဟုတ်ပြီနော်အနီအောင် sales page ဆိုတဲ့စလုံးလေးက content သူ့ကိုကျွန်တော် white ထားတဲ့4000ကျပ်အနက်ရောင်လေးက border ပေါ့ဟုတ်ရဲ့နော် sales page က content သူ့ကို white ထားတဲ့4000ကျပ်အနက်က border အဲ့ဒီမှာကျွန်တော်ကဟာဒီ content နဲ့ border ကြာ border ကကျွန်တော်အနက်ရောင် area နော်ဟုတ်ရဲ့နော်မိတ်ဆွေတို့တတိထားမယ်အဲ့ဒီ border နဲ့ content ဖြစ်တဲ့ sales page ရဲ့ကြားထဲမှာရှိရအခုကျွန်တော်ဖော်ပြထားတဲ့အစိမ်းရောင် area မိတ်ဆွေတခြားကြည့်နော်ဘေးညာပေါ်အောင်ဘေးညာအပေါ်အစိမ်းရောင် areaအဲ့လေအဲ့အရာကြီးအားလုံးကျွန်တော်ပတ်ထင်လို့တတ်မှတ်တယ်ဟုတ်ပြီနော်ပြန်ကြည့်မယ်ကျွန်တော်အစားနေပြီးတော့နံပါတ်1ကျွန်တော်စလုံးလေးတစ်လုံးပဲရှိတယ်အဲ့ဒါ content ကျွန်တော်ဒီမှာတစ်ချက်ပြမယ်စလုံးလေးတစ်လုံးပဲရှိတယ်ပြီးရင်သူ့ကိုကျွန်တော် content လို့တတ်မှတ်မယ်ပြီးတော့ပြီးရင်သူ့မှာကျွန်တော်အနက်ရောင်အကွက်လေးနဲ့အုပ်လိုက်တယ်အဲ့ကောင်က border ဟုတ်ပြီနော်အနီရောင်က content အနီရောင်အုပ်ထားတဲ့ white ထားတဲ့4000ကျပ်အနက်ရောင်လေးက border အဲ့ဒီရဲ့ကြားထဲမှာရှိတဲ့ဟိတ်အစင်းရောင်ကြားထဲဆိုမိတ်ဆွေတို့တခြားကြည့်အနက်ရောင်မအုပ်သွားအောင်တော့အစင်းရောင်ကကျွန်တော်ဆွဲရနည်းနည်းလေးလူနေလို့ပုံဆွဲတာအဲ့မအနက်ရောင်မအုပ်တော့ဘူးအဲ့အနက်ရောင် area နဲ့စလုံးရဲ့ဂျားထဲမှာရှိတဲ့အနက်ရောင်ဖြစ်တဲ့ border နဲ့စလုံးဖြစ်တဲ့ content ရဲ့ဂျားထဲမှာရှိတဲ့ area ဖြစ်တဲ့အစိမ်းရောင် area ကိုကျွန်တော်တို့ကပတ်တင်လို့ခေါ်တယ် CSS မှာ okay နော်အဲ့တော့နောက်တစ်ဆင့်ကျတော့ကျွန်တော်က border ရဲ့အပြင်ဘက်မှာဟုတ်ပြီနော် border ရဲ့အပြင်ဘက်မှာကျွန်တော် margin ရှိတယ်အနက်ရောင် border ရဲ့အပြင်ဘက်နော် margin ရှိတယ်အဲ့ဒီ margin ရဲ့အပြင်ဘက်မှာကျွန်တော် outline ရှိတယ်အဲ့မိတ်ဆွေတို့မှတ်မှာအများကြီးမရှိဘူးဒါလေးပဲ content ရယ် border ရယ် pattern ရယ် margin ရယ် outline ရယ်ဒီချက်လေးတို့ကျွန်တော်မှတ်မြင်ရပါเนาะအဲ့ number 1 content ဥမာဘာနဲ့အုပ်လဲကျွန်တော် border နဲ့အုပ်တယ်ဟုတ်ပြီ border ရယ် border နဲ့ content နဲ့ကြားထဲမှာ pattern ရှိတယ်ဟုတ်ပြီเนาะ border ရယ်အပေါ်မှာမှာကျွန်တော်တို့ရယ် margin ရှိတယ် margin ကိုအုပ်ထားတာကမှ outline ရှိတယ်ဒီလက်တွေ့ကြုံအလုပ်ပါလို့ကြည့်မယ်ပြီးမိတ်ဆွေကိုကျွန်တော်နောက်တစ်ခေါက်ပုံနဲ့ပြန်ရှင်းပြအောင်မယ်အဲ့တော့ file new ဆိုပြီးတော့ကျွန်တော် html document တစ်ခုတည်ဆောင်မယ် html file control s နဲ့စေးလိုက်မယ်ဒီခေါက်ကျွန်တော်လေ့လာမှာ css box model ဖြစ်တဲ့အတွက်ကြောင့် css underscore 12ကျွန်တော်သင်ခန်းစာ2ရောက်ပါတယ်နော် box model box model နော်ပြန်တော့ html extension နဲ့ပြင်မယ်စေးမယ်ပြင်ကြောတက်တစ်ချက်ခုံလိုက်မယ်ဒါဆိုအားလုံး okay ပါအဲကျွန်တော် project starting တည်ဆောက်လို့ရပြီဥမာကျွန်တော်ဆိုကြပါဆို h1 tag တစ်ခုတည်ဆောက်မယ် h1 အဖွင့်ပေး hello bnb ရ k1 ရ fiber ကိုလောက်ကျွန်တော်ပြောလိုက်မယ် bnb ရ k1 ရ fiber ကိုလာလက်တွေ့ဒီကောင်လေးကိုကျွန်တော်တစ်ချက်လောက် run ကြည့်မယ်ကျွန်တော် project ကို desktop မှာ save ထားတဲ့အတွက်ကြောင့် desktop ပေါ်တစ်ချက်တော့ share lesson နဲ့ box model တင်ခဲ့တာကို double click နှိပ်ပြီးဖွင့်လိုက် hello fiber ကိုလာလို့တွေ့ရတယ်ဟုတ်ပြီနော်အဲ့အဆင့်ကကျွန်တော်ဘာအဆင့်လဲအဲ့အဆင့်ကကျွန်တော်တို့ရဲ့ heading content လေးတစ်ခုပဲပါသေးတဲ့အဆင့်ဒီ CSS page ဆိုတဲ့ content လေးတစ်ခုပဲပါရတယ်နော်ဟုတ်ပြီအဲ့ဒီ content ပို့အဲ့ content ကမှဘာနဲ့ဝိုင်းမအောင်ကျွန်တော်တို့အဲ့ဒီ border နဲ့ဝိုင်းပါလေနော်အဲ့တော့ border ကိုကျွန်တော်တို့ရေးကြည့်အောင်သတ်မှတ်ကြည့်အောင်မလာပြီကျွန်တော်က h1 ကို border ထည့်မှာမလားအဲ့တော့ကျွန်တော်မလာပြီ CSS apply လုပ်မယ် SYNE style point style ပေးပြီးတော့ကျွန်တော်မှတ်ချင်တဲ့ slider က h1 ကိုလုံးလုံးချင်တော့ဆိုတော့အလုံးလုံးချင်တဲ့အတွက် h1 က slider ဖြစ်မယ်သူ့မှာကျွန်တော် bord က border အာမိတ်ဆွေတို့မင်းမမြင်တအောင်ကျွန်တော် 5 pixel solid id red လို့ထားလိုက်မယ်။စီမယ်ကျွန်တော်တို့မှတစ်ချက်လာ run ကြည့်လိုက်မယ်။ border ထည့်ပြီးွားရယ်နော်။ border နည်းနည်းရှည်တယ်ကျွန်တော် border ကိုနည်းနည်းတိအဲ့လောက်ကြီးမရှည်ခြင်းဘူးဆိုတော့ထားလိုက်ပါရှည်လေးပါမဖြစ်လို့နော်။အဲတဘောပေါက်ပြီလားကျွန်တော်နံပါတ်1အစရပါလာလဲကျွန်တော်တို့ရဲ့ content ဖြစ်တဲ့စာသားလေးလာတယ်။ sales page လို့ကျွန်တော်ရေးထားတယ်ဒီမှာကျတော့ကျွန်တော်ဗာရေးထားအောင်လက်တွေ့မှာကျတော့ hello bye bye ကိုလာလို့ရေးထားတယ်ဒါကျွန်တော်တို့ရဲ့ content စလုံးလေးတိတတ်မယ်အနီရောင် area မပါတယ်အနီရောင် border မပါတယ်စလုံးလေးတိတတ်အောင်ကျွန်တော်က css ရဲ့ content လို့ကျွန်တော်ခေါ်တယ်အဲ့ဒီ content လေးကိုမှဗာနဲ့အုပ်ထားလဲ border နဲ့အုပ်ထားတယ်ဟုတ်ပြီနော်ကျွန်တော်တို့အခုလက်တွေ့မှာကျတော့ border ကဘာဖြစ်လဲအနီရောင်ဖြစ်နေတယ်ဟုတ်ပြီနော်အဲ့ဒီ border နဲ့ content ရဲ့ဂျားရဲ့ area ကိုကျွန်တော်တို့က spacing လို့ cell spacing လို့ခေါ်တယ်အခုကျွန်တော်အဲ့ဂျားရဲ့ area ကိုထည့်လိုက်မယ်မိတ်ဆွေတို့ကြည့်တာရှင်းလိုက်မယ်ဆိုကျွန်တော်ဘာလို့ရုံနေမယ်လဲအာ PADDING pattern sorry border နဲ့ content ရဲ့ဂျားရဲ့ area ကို pattern လို့ခေါ်တာနော် cell spacing လို့မဟုတ်ကျွန်တော်
ပြောရင်းနဲ့ရောသွားတော့ဥမာကျွန်တော်25ပေးစဲထားလိုက်မယ်စေပြီးတစ်ချက်ရမ်းရမယ်ကြာမိသူတို့အခုကျွန်တော်25ပေးစဲထားလိုက်တဲ့တော့ကြောင့်အဲ့ဒီ အဲ့နီယောင်နဲ့အခုပြရောင်နဲ့ဂျားရဲ့အဖြူရောင်ကအဲ့ဒါကျွန်တော်တို့ရဲ့ပတ်တယ်မယ်ဥပမာကျွန်တော်နည်းနည်းများပြမယ်125ထားလိုက်မယ်စေပြီးတစ်ချက်ပြရရလောက်လိုက်မယ်ဂျားပါများလာပြီလေပတ်တယ်များလာပြီပတ်တယ်ဆိုတာဘာကိုခေါ်လဲအဲ့ဒီအပြရောင်ဖြစ်တဲ့စလုံးကွန်တန့်လေးနဲ့နီယောင်ဖြစ်တဲ့ဘော်ဒါရဲ့ဂျားရဲ့အီရီယာဟုတ်ပြီနော်ဂျားရဲ့ဆိုတာဒီအပေါ်ဂျားဘယ်ဘက်ဂျား
ဆွေတို့မသိတာအောင်မိဆွေတို့သိတာတင်ရင်ကျွန်တော်ဘာလုပ်ပေးလို့ရလဲအမှနောက်ထပ် h1 tag တစ်ခုထည့်လိုက်မယ်ကျွန်တော် h1 tag တစ်ခု hello wifi cooler လို့ကျွန်တော်ထည့်ထားမယ်ပြီးရင် save ပြီးပြင် run တစ်ချက်လုပ်ပြီးမယ်ဒီမှာကြာအဲ့တော့ hello wifi cooler နဲ့ hello wifi cooler ရှိပြီเนาะအဲ့နှစ်ခုကကျွန်တော်မကတ်နေဘူးလीเนาะကဲနေအောင်ကျွန်တော် control 0တစ်ချက်နှိပ်ချလိုက်မယ် control 0နဲ့အလုံးဖြစ်တယ်နောက်တစ်ချက်နှိပ်ချအော် okay ကျွန်တော်သိပြီဘာဖြစ်လို့လဲဆိုတာ125 pattern ထပ်ထားလို့ pattern ကိုကျွန်တော် 25 လောက်ပဲထားပြီးရင် save မယ်ပြီးရင် page run တစ်ချက်ပြန်လုပ်မယ် okay ဒီလိုရှိနေပြီပေါ့အချိန်နေရနော် h1 tag တစ်ခုနှစ်ခု h1 tag နှစ်ခုရှိတယ်တစ်ခုက hello wifi ကိုလားတစ်ခုက viber ကိုလားတက content သူတို့အုပ်ထားတာ border border နဲ့ content ကြားထဲမှာ pattern ရှိတယ်အခုကျွန်တော်ကဘာကိုရှင်းနေလားလဲဆိုတော့ margin ကိုရှင်းနေတာအဲ့တော့ပေါ်ကောင်ဖြစ်တဲ့ကျွန်တော်တို့အပေါ်ကောင်ဖြစ်တဲ့ h1 ပေါ့ h1 မှာကျွန်တော် margin ထည့်မယ်အပေါ်အောက်ကိုတတ်မှတ်မှာနော် margin ကိုကျွန်တော်က100 pixel လို့ကျွန်တော်တတ်မှတ်လိုက်မယ်ဘာဖြစ်သွားမလဲမိတ်ဆွေတို့ကြည့်လိုက်ကျွန်တော်ပုံမှန်ရှိနေတဲ့ဒီ hello wifi ကိုလာအုပ်ထားတဲ့ border နဲ့ hello viber ကိုလာအုပ်ထားတဲ့ border နှစ်ခုကန်သွားလိုက်မယ်ကြည့်လိုက်100 pixel စီကန်သွားဒီရားရဲ့ area နော်ဒီဘက်ကိုလည်းကန်တယ်အပေါ်ကိုလည်းကန်တယ်ညာဘက်ကိုလည်းကန်တယ်အောက်ကိုလည်းကန်တယ် wifi cooler အနေနဲ့ viber cooler အနေနဲ့ကြည့်မယ်သူဟုတ်ပြီနော်ဒီဘက်ကို100 pixel ကန်တယ်ဟိုအပေါ်တော့မိတ်ဆွေတို့မြင်တယ်နော်ဒီဘားလေးကနေဒီထိပ်ကဘားလေးအထိနေနော်ဒီကြားတဲ့ area ကိုကျွန်တော်တို့ကအာ100 pixel ကန်တယ်အဲ့လိုပဲအဲ့ဒီဘောင်နဲ့ညာဘက်ဘောင်နဲ့ညာဘက်ကွန်ပျူတာဘောင်နဲ့ screen ဘောင်နဲ့ပြီးတော့ညာဘက် border နဲ့ကြားတဲ့ကို100 pixel ကန်တယ်ဥပမာကျွန်တော်200 pixel လို့ထားခြင်းဘာဖြစ်သွားမလဲပို့ပြီးတော့ area ကျကျကန်သွားမှာပေါ့ save မယ်ကျွန်တော်ဘီအရန်တစ်ချက်လုပ်ကြည့်လိုက်မယ် area ကျကျပို့ကန်သွားမယ်သူကြည့်ကြည့်လိုက်အပေါ်ပေါင်းနဲ့အပေါ်ဘော်ဒါနဲ့200 pixel လောက်ချသွားပြည့်နော်အဲ့တော့နောက်တစ်ဆင့်ကျွန်တော်တို့ဆက်တက်မယ် margin ကျွန်တော်တို့ဒီဝိုင်း margin ကဘယ်နေရာမှာရှိရလဲ margin ကကျတော့ border ရဲ့အပြင်ဘက်မှာရှိရနော်ပြီးရင်ကျွန်တော်ကဘာလာမလဲ outline လာမယ် outline ကကျတော့ outline ရဲ့ border ကိုထပ်အုပ်ထားတဲ့ကောင်က outline လीနော်ဥပမာကျွန်တော်ဒီမှာဒီ hello viber cooler မှာကျွန်တော် outline ထည့်ပြမယ်ဟာ viber cooler ကို outline ထည့်ရင် wifi cooler လည်းပြင်မှာဘာကြောင့်လဲကျွန်တော် h1 ကို select ရောမှတ်ထားလို့နေနော်ပြင်နာတော့မရှိဘူး outline ကြီး outline သူက border ပေးလို့ပဲကျွန်တော်အလွယ်ပဲပေးလိုက်မယ် 15 pixel solid အမှန်မီစီမဲ့အလွယ်အရောင်ဆိုရင်ကျွန်တော်ကအနီအောင်ပြီးသွားရဲ့ဆိုတော့ blue လို့ကျွန်တော်တစ်ချက်ပြောလိုက်မယ်အဲ့ဒါဆိုရင် outline ကဘယ်ကနေပေါ်လာမလဲ margin ကိုအုပ်ပြီးပေါ်လာရင် margin ရဲ့အပေါ်မှာနေနော်online 50 pixel solid red or blue ပေါ်လာလိုက်မယ်ပြီးရင်တော့ check လုပ်လိုက်တွေ့ရမလား online က border ရဲ့အပြင်မှာပေါ်လာတာ15 pixel solid blue ပေါ်လာတယ်နော် okay ဒါက online area ဟုတ်ပြီနော်အဲ့တော့မိတ်ဆွေတို့ကျွန်တော်ကဒီမှာလာပြီးတော့ screen shot တစ်ချက်ရိုက်လိုက်မယ်ပြီးရင်ကျွန်တော်လာပြီးတော့ paint ကိုတစ်ချက်ဖွင့်ချလိုက်မယ်ပြီးရင် control view နဲ့တစ်ချက်ထားလိုက်မယ်ဒီ area မှာကျွန်တော်ပြန်ရှင်းပြမယ် paint နဲ့နော်အဲ့တော့ဒီကနေပြီးဒီအထိကျွန်တော်တို့အခုဒီကျွန်တော်အခုဆက်လက်မှတ်လိုက်မယ်လေမိတ်ဆွေတို့ချက်ကြည့်ရအောင်နော်ဘယ်ဟာကိုဆက်လက်မှတ်မလဲဆိုတော့ဘာလဲဆက်လက်မှတ်လို့ရမလဲဒီမှာကျတော့ဒီ area နဲ့ပဲဆက်လက်မှတ်လိုက်မယ်ဒီစလုံးလေးပဲရှိတဲ့ area ကိုကျွန်တော်ဘာလို့ခေါ်လဲ content လို့ခေါ်ရလေနောက်အခုကျွန်တော်အပြာရောင်စိမ်းရောင်နဲ့ထားလိုက်မယ်ဒီစိမ်းရောင်အုပ်ထားတဲ့ area လေးက content ဟုတ်ပြီနော်အခုကျွန်တော်နောက်တက်ဒီ border အနီရောင်လေးမှာထပ်ပြီးကျွန်တော်ဆွဲချလိုက်မယ်ဒီကောင်လေးကဘာလဲပေါ်လာလေနော်အစိမ်းရောင်လေးအခုဖြစ်သွားပြီဒါပေမဲ့အနီရောင်ပေါ့လက်တွေ့ project မှာကြတော့ဟုတ်ပြီနော်အဲ့အနီရောင်ကကြတော့ပေါ်တာဒီအစိမ်းရောင်ဖြစ်သွားတဲ့အဆုံးကဒီ hello viber cooler ဆိုစာတာလေးကကြတော့ content အဲ့ဒီပေါ်တာနဲ့ content ရဲ့ဂျားတဲ့ရဘယ် area ကိုပြောရလဲဆိုတော့ကျွန်တော်ဒီဂျားတဲ့ area ပဲကျွန်တော်တို့ချောင်းလေးနဲ့ဆွဲပြမယ်အေးဒီဂျားတဲ့ area ပြီးရင်ဒီဂျားတဲ့ area ပြီးရင်ဒီဂျားတဲ့ area ပြီးရင်ကျွန်တော်ကဟောဒီဂျားတဲ့ area ဒါတွေအားလုံးအခုကျွန်တော်ဆွဲလိုက်တယ်နော်ဘော်ဒါအောင်မကျော်ပါဘူးဘော်ဒါနဲ့ content ကိုဂျားရဲ့ area အခုအစိမ်းအောင်ရှိရဲ့ area လေးပေါ့အဲ့ကောင်လေးတို့ကျွန်တော်တို့က pattern လို့ခေါ်ရလေနော်
pattern လို့ခေါ်တယ် pattern ကကျွန်တော်လေးဘက်လေးလမ်းရှိရအပေါ်ရှိရညာရှိရအောက်ရှိရဘေးရှိရအဲကြောင့်ကျွန်တော် top right left bottom ဆိုပြီးကျွန်တော်ထားတာလေနော် CSS မှာအဲကောင်က pattern area ဟုတ်ပြီကျွန်တော် pattern ကိုတိဝါပြီ border ကိုတိဝါပြီအဲဒါ margin ကတော့ bay area လဲ margin ကတော့ကျွန်တော် border နဲ့ border ရဲ့အပြင်မှာ margin ရှိတယ်အဲတော့ border ရဲ့အပြင်မှာ margin ဆိုကျွန်တော်ဒီမှာကျတော့ margin မပေါ်ဘူးလေဘော်ရိုင်းအပြင်မှာမာဂျင်းရှိရကြအောင်အလွယ်တကူတစ်ချက်ဘော်ရိုင်းအပြင်မှာမာဂျင်းဆွဲချလိုက်မယ်ဒီမှာလဲအပြာရောင်အွန်လိုင်းရောင်မာဂျင်းကိုကျွန်တော်ကအယောင်ထားလို့မရအောင်လေအကြောင်းမထားရနော်ဘော်ရိုင်းအပြင်မှာမာဂျင်းရှိရဆိုတော့ကျွန်တော်တစ်ချက်ပြပေးမယ်ဘော်ရိုင်းအပြင်မှာမာဂျင်းမာဂျင်းဆိုတော့ကျွန်တော်ဘော်ရိုင်းအပြင်မှာဒီမှာတစ်ချက်ကြည့်လိုက်ဒီရောက်ကအေရီယာကိုပြောတာဒီတစ်ခုချားတဲ့အေရီယာဒါမာဂျင်းလေနော်ဒီအေရီယာမာဂျင်းလေနော်ဟုတ်ပြီနော်အပေါ်နဲ့ချားမယ်ဒီအပေါ်နဲ့ချတဲ့အပေါ်ဘောင်နဲ့ချတဲ့ကောင်ရှိမယ်ပြီးတော့ညာဘက်ဘောင်နဲ့ချတဲ့ကောင်ရှိမယ်ဒါ margin area လေနော်ဒီကောင် margin area ပြီးရင်ကျော်က outline ရဲ့ဘယ် area ကိုပြောအောင်ဒီအပြာရောင် line ကအဲ့ဒါ outline ပဲသူ border ရဲ့အပြင်မှာရှိရနော်ကျွန်တော်မိတ်ဆွေတို့အဆုံးက margin ရဲ့အပြင်မှာလို့ပြောမိလားမသိ margin ရဲ့အပြင်မှာမဟုတ်ဘူးနော် border ရဲ့အပြင်မှာရှိရဟုတ်ပြီနော်အဲ့တော့ကျွန်တော်နောက်ဆုံးတစ်ချက်တော့ကျွန်တော်ပြန်ကြည့်မယ်ကျွန်တော်အားလုံးတစ်ချက်ဖြတ်ချလိုက်မယ် h1 tag ကိုကျွန်တော် select မှတ်ထားတယ်ဟုတ်ပြီနော်အဲ့မှာကျွန်တော် number 1ဘာလို့ခြင်တာလဲပေါ်လာလို့ခြင်းတာပေါ်လာလို့ခြင်းလဲဆိုတာ h1 တက်မှာဟုတ်ပြီနော်အဲ့မှာကျွန်တော်ပေါ်လာထည့်မယ်ပေါ်လာ1 pixel solid bod ရပေါ်လာ1 pixel ဆိုသိတယ်မသိတာ15 pixel sold solid id red လို့ထားလိုက်မယ်ဒါဆိုရင်ပေါ်လာအနည်းအောင်ဖြောင်းသွားမယ်အဲ့လိုလေးဖြောင်းသွားမယ်နော်အဲ့ပေါ်လာနဲ့ content ဖြစ်တဲ့ဟဲ့ဒီစလုံးကိုချားခြင်းဘာနဲ့ချားလို့ရအောင်ကျွန်တော် pattern နဲ့ချားလို့ရတယ်အဲ့လာပြီးတော့ကျွန်တော်မှလာပြီးတော့ padding pattern 25 pixel လို့ချက်ပြီးထားမယ် save ပြီးတော့ check run ကြလိုက်မယ်25 pixel border နဲ့ content ရဲ့ဂျားတဲ့ကိုကျွန်တော်ချလိုက်တာဟုတ်ပြီနော်အဲ့မှာမှကျွန်တော်က border လဲရပြီ pattern လဲရပြီဆိုရင် margin ကိုတစ်ချက်လောက်ပေးကြည့်မယ် margin ကတော့ဘာလဲဒီ content တွေတစ်ခုနဲ့တစ်ခုကန်တာ tag တွေလीနော်အခုကြာအပေါ် h1 tag ဒီကောင် out h1 tag လीနော်အဲ့နှစ်ခုဂျားတဲ့ကန်မယ်ဆိုရင်ကျွန်တော် margin နဲ့ကန်လို့ရတယ်အဲ့နှစ်ခုဂျားတဲ့ border တွေရဲ့အပြင်ပေါ့ကန်တာနော် margin ကိုကျွန်တော်က55 pixel နဲ့ကန်ချလိုက်မယ်ဒါဆို save ပြီး bm လောက်ရရင် margin 55 pixel ကံဝါပေါ်အောင်ပညာနော်ပြီးရင်ကျွန်တော်အဲပေါ်လာဖြစ်တဲ့အနီရောင်ရဲ့အပြင်မှာပါရှိမလဲအွန်လိုင်းရှိမလဲကျွန်တော်အွန်လိုင်းလာတက်မကြည့်ဦးမှာ OUD online ဒီအွန်လိုင်းကိုကျွန်တော်က15 pixel solid 15 pixel solid blue လို့လာတက်မှာပဲ BNUE blue save ပြီးတော့ကျွန်တော် PR ချက်လုပ်လိုက်အဲဆိုရင်ကျွန်တော်ကပေါ်လာအပြင်မှာအွန်လိုင်းပေါ်လာနိုင်မယ်လေနော်အဲအွန်လိုင်းကကျတော့နေရာမစားအောင်မိတ်ဆွေတိထားမိလားမာဂျင်းကိုမာဂျင်းတွေကနေယူွားလို့ဖြစ်တာမာဂျင်း100ဆိုရင်မာဂျင်း100ကနေပြီးတော့အခုအွန်လိုင်းကိုကျွန်တော် 15 ထဲတော့မာဂျင်းက135မှာဖြစ်သွားပဲနဲ့မာဂျင်းတွေကနေအွန်လိုင်းကယူွားလို့ဖြစ်သွားမိတ်ဆွေတွေ့နေမှာနော် Okay ဒါပဲဗျာ CX box model ဆိုတာကျွန်တော်ဒီထဲမှာရှိတဲ့အခုလေ့လာခဲ့တဲ့မာဂျင်းတို့ button တို့အွန်လိုင်းတို့ဘော်ရာတို့အားလုံးကြောင့်အသေးသေးတစ်ခုစီကျွန်တော်လေ့လာအောင်ပါဘော်ရာတင်ပြီးွားရတခြားတအချက်တွေကိုကျွန်တော်လေးဘက်လေးလန်ရှိတဲ့အချက်တွေပါတယ်အကြောင်းပြန်ပြောတဲ့တင်ကန်းသာပြန်လာလိုက်မယ်အခုတော့မိတ်ဆွေတို့ box model အကြောင်းသိသေးချင်တာ CSS ကဘယ်လိုအလုပ်လုပ်လဲလို့ content တစ်ခုမှာကျွန်တော်ထည့်တယ်ဖြစ်စီမထည့်တယ်ဖြစ်စီဒီတန်ဖိုးတွေကကျွန်တော်အသုံးပြုလို့ရတဲ့တန်ဖိုးတွေဘော်ရာတွေရှိမယ် pattern တွေရှိမယ် margin တွေရှိမယ် outline တွေရှိမယ်အဲ့ဒါကိုကျွန်တော်က CSS ရဲ့ box model လို့သတ်မှတ်တယ်နောက်တင်ကြတဲ့အချိန်ကျွန်တော်ကဘာလေ့လာမလဲဆိုတော့ margin ၄အကြောင်းလေ့လာမယ်နော် margin ၄ပဲလေ့လံပြီးရဲ့အဲဒီ margin ကို shorthand property အသုံးပြုတယ်နီးစာဖြစ်ကျွန်တော် eg ရဲ့အချက်တွေကိုလေ့လာအောင်မယ်ဒီတင်ကြတာတော့လောက်ပါပဲကျေးဇူးများတင်ပါတယ် wifi cooler ပါ sentit code